မအရွေးချယ်မှုမမအောင်ပေါ့နော်သူဝက်လိုက်တိုင်းအဲ့လိုလူတိုင်းငြိကြည်ရပေါ့နော်ပြီးတော့ဒီတက်ရွယ်ဒီဒီလိုခန္ဓာကိုဒီလိုအသားရဒီလိုအလှောက်ထိန်းထားနိုင်တယ်အရန်လေးစားရပေါ့နော်မင်းသမီးတကယ်မင်းသမီးအစ်စ်လို့ခံစားရတယ်ငယ်ငယ်တည်းကလည်းချစ်ခဲ့ရအောင်ဆိုတော့လေအဲ့လိုပြန်ပေါ်လာရင်အမြဲပျော်သွားတယ်သူကလေရန်အေးချမ်းတာမလေအေးချမ်းအေးစေးပဲအရန်လည်းအေးစေးရဲ့အဲ့လိုမျိုးဟိုစစ်ကာဆိုလို့ရှိရင်အမရှိကနေပြီးတော့လေးတန်မမနဲ့ဟိုတခါမှမကြဘူး9နှစ်လောက်ကိုလေးတန်ကိုမနေရမကြဘူးရုပ်ရှင်ရတဲ့အခါပဲသူ့ရဲ့စင်းပေါ်မှာဖြစ်နေတဲ့ဥစ္စာတွေကိုပဲဟိုမြင်ဘူးကအဲ့လိုအပြင်မှာဆိုလို့ရှိရင်လေအဲ့လိုလေးတန်မာတဲ့အတန်တော့မကြဘူးအရန်အေးချမ်းနဲ့အရန်အလုလုကတာအဆင်ပြေရဲ့ပြီးတော့ဟိုမိတ်ကဆီယာဆိုလဲမိတ်ကဆီယာအဲ့အဲ့လိုပေါ့နော်ဟိုတခုထားရပေါ့နော်လေမျိုးအရန်ဟိုကောင်းတဲ့မှာပါအာဒီနေ့က Floris ဆိုရှိတင်လေးပေါ့နော်ဒီ Floris အတွက်မင်းသမီး၃ယောက်နေရိုက်ကြပေါ့ you are with size styling လုပ်ပေးရဲ့စီကာ makeup တက်ပေါ့နော်ဟုတ်မင်းသမီးကမင်းမြင့်မိုးနဲ့ခင်ဝါရဲ့ပြီးတော့နီနီလင်းအိမ်ရဲ့ပေါ့နော်၃ယောက်ပါ product ကတော့အဲ့လိုပေါ့ surprise ပေါ့နော်ပြောလို့ရမရတည်ဟုတ်စီကောရဲ့ဒီအလုဆလုတဲ့ဟိုကဟိုဒါယူရကတော့ကုလေစီနီယံနေပေါ့နော်သူကသူအလုဆလုတဲ့ဟိုကယူနေကအခုချိန်အထိဟိုအတူတူလက်တွဲပြီးတော့လုပ်ခဲ့ရပေါ့နော်အဲ့တော့ဟိုအမတရားကြီးလည်းအများကြီးပဲအမြဲတမ်းလဲရှူတင်มาတဲ့တွေ့နေရတကယ်ကိုယ့်ရဲ့ဒုတိယမိသားစုကိုဖြစ်နေရပေါ့သူနဲ့ရောအဲ့လိုတွေ့ရင်ပစံမပိတ်ရအောင်အများကြီးခွေရရပေါ့နော်သူဒီဒီဒီလောကရဲ့စာဝင်မဲ့ဆိုကြရာသူခလေးကြရာစာတိခဲ့ရပေါ့နော်ကိုမျိုးစီရှင်းပါပဲဒီလိုမျိုးအပြိုကြီးပပဖြစ်လာတော့အမေဖြစ်နေပြီကွာအမေဖြစ်နေပြီ तू ကတော့ဟိုဘဲချင်းမဲချစ်ချစ်အဲ့လိုနှုတ်ဖတ်ပြီးတော့ तू ကတည်းကမလားနှုတ်ပြိုနေရပဲအခုချိန်ပြီယောကအပေါ်နောက်မှာယောကကြတော့အဲ့လို तू နောက်တဲ့ပုံစံကလေအဲ့လိုလူမသိဘူးကိုနဲ့ तू နဲ့အဲ့လိုနှစ်ယောက်ပဲသိရဲ့ဥစ္စာမျိုးတွေရှိရဲ့စီကားလို့ရှိမှာလေအဲ तू ကကြတော့အဲ့လိုမို့ပို့ပြီးတော့အဲ့လိုပို့နောက်တယ်ပို့ပြီးဟိုပူပေါ်အောင်လို့လောက်တာပေါ့နော်စီကာတော့ပူပြီးခွေအောင်လို့သူကအဲ့လိုအနောက်ကွယ်ကနေပြီးသူမျိုးစုံတွေအဲ့လိုဗီဒီယိုတွေရိုက်တယ်ပြီးအဲ့လိုလောက်ခိုင်းမယ်အဲ့လိုမျိုးတွေပေါ့နော်ကျော်နေတဲ့အတီပေါင်းနဲ့အတီပေါင်းနဲ့နောက်တာကိုခွေကကိုနောက်တာလူသိမသိဘူးပေါ့နော်အဲ့လိုသူတို့ကိုကြွလာအောင်အဲ့လိုမျိုးအဲ့လိုတို့ပေးရအောင်နောက်ကဆက်လို့ support ပေးရပေါ့နော်သူကသူတို့ကနည်းနည်းဆိုသူကနည်းနည်းဆိုကွာများလားပူပြီးခွေကြအဲ့လိုမျိုးပေါ့အဲ့ဒါကြီးရိုက်တဲ့တော့ဆိုဒီတိုင်းဘာဖြစ်တော့ဒီတိုင်းမဲ့အဲ့လိုအမြဲတွေးနေရောခွေပြီးရိုက်လိုက်တာဒါပေမဲ့အဲ့လိုသူ fan တွေရမ်းအများကြီးရပါတော့တော်များကြီးရပါတော့ပြင်မာငယ်လေးတောင်ကိုခေါ်သေးရတင်မာငယ်လေးငယ်လေးဆိုလိုက်ခေါ်တယ်အမေတကယ်ကလေအဲ့ shooting တွေတွားနေလို့ရှိရင်အဲ့လိုမျိုးအဓိကတော့ဘာပဲဖြစ်ကိုလုတ်တဲ့အလုံးမှာဟိုပျော့ပျော့ရွှင်မဲ့အမြင်နေကြတာလေတည်ရမလားဟို shooter ဘုံလာပြီဆိုလို့ရှိရင်လည်းပျော့ရွှင်နေလုတ်ကလည်းဟိုလမိုင်းလေးကတ်တယ်ပျော့ရွှင်နေရှိရဲ့အဲ့အဲ့တော့အမြဲစာနာခွေအဲ့တော့လူချစ်လူခလဲပေါ်တယ်လीနော်အဲ့လိုမျိုးအဲ့လိုမျိုးတွေလုတ်တဲ့ဥစ္စာကိုယူကွာလိုက်ခြိုက်တာအဲ့တော့ video live video ရိုက်ပြောလို့ရှိရင်သူကသူ့ရဲ့ story မှာသူကတင်တာ Instagram story မှာတင်တော့သူ့ရဲ့ fan တွေအကုန်လုံးကလည်းစကားစီကိုရောက်လာအဲ့လိုမျိုးလေအဟာကောင်လာအပ်တယ်လမ်းမထူလို့ရှိနေနှုတ်ဆက်တယ်အဲ့လိုမျိုးတောင်းရတယ်လေအဲ့ခါကျလို့ရှိရင်သူ့အရှိမှာဆိုအမြဲလာအောင်ပဲတရားတခုခုမထော်လို့လို့လို့မရဘူးဒါပေမဲ့သူကလည်းသူ့ကိုသူတော့အရင်ဟိုဟာဖြစ်တယ်နော်သူလည်းလုံးဝမထော်မဖြစ်အောင်မနေဘူးသူ့ကိုပုံတပုံတော့ရသွားတယ်ကိုရီမှာအရင်ပြောတာဘာလို့ဆိုတော့ဟိုသူ့ပုံကရှားတယ်ရှားခဲ့ရခဲ့အော်ငယ်လေးကငယ်လေးကအမိုက်စားကေပေါ့နော်အိုက်ကေအမေရိကန်အိုက်စပင်ကေကတကယ်ဖက်ရှင်ရှုတွေကြလို့ရှိရင်တကယ်တုံးပေးရအမိုက်စားမိုရယ်တော်လိုက်လို့ရှိရင်တော့အမိုက်စားဖြစ်သွားကိုရီဝင်တော့ခွေခွေစရာဖြစ်နေတာအဲ့ဒါယူတော့ဝတ်ထားစစ်ကဝတ်ထားဆိုပြီးတော့အဲ့လိုပေါ့ဘာလို့ဆိုပျော်ရတယ်လေပျော်ရတယ်ဒါပေမဲ့အဲ့ပျော်ရတယ်ဆိုပေမဲ့ဟိုလိုလိုအရင်ရုပ်ဆုံးနေရတော့မပါဘူးချက်ဖို့ကောင်းမှာမလားစိတ်မစိုးတတ်ပါဘူးသိမစိုးဒါပေမဲ့အဲ့လိုမကြိုက်ဘူးဆိုလို့ရှိရင်တော့မင်းအဲ့ပုံကြီးဖြစ်လိုက်တော့မကြိုက်ဘူးအဲ့ပုံရန်ရုပ်ဆိုရဲဆိုလို့ရှိရင်အဲ့လောက်ပဲ तू ကလည်းဟိုနောက်မလုတော့မှာမဟုတ်လို့ဖြတ်ပေးရဲ तू ကလည်းမဖြတ်ပေးတဲ့လူတွေမှာမပါဘူးမဖြတ်ပေးဆိုတော့နောက်မလုပြတော့ဘူးဆိုလို့ရှိရင်အေးဆိုဖြတ်ပေးမယ်ဖြတ်ပေးမယ်ဆို Driver ကသူ့ပဲလေ Rewind ဆိုတာသူ့ပဲအဲ့လိုစကားပတ်ကရရလေလေအရင်အဲ့လိုမျိုးမရပြန်ထွက်လာမယ်လည်းမသိပါဘူးလို့ပတ်ကရရထွက်လာလို့ရှိရင်ဟိုပြောကြတာပေါ့လေအဲ့လေအမကိုလည်းကမဟုတ်ပြီဒါကိုဘယ်လဲကိုပေါ့နော်ဒီလိုအနေထားကြီးကိုရောက်လာအောင်လို့ဟိုဒါအမရဲ့ကျေးဇူးတွေအများကြီးရှိရဲအဲ့တော့အရင်ပြော့ပါတယ်ကြာပြီရှင်အမနဲ့ကလေ9နှစ်လောက်တော့ရှိပြီတဲ့ဟိုကာရိုက်ဆရာပေါ့နော်ကာရိုက်ဒီလေကာရိုက်ဒီလေကအခုတိပေါ့အမရွေးချယ်မှုမမအောင်ပေါ့နော်သူဝက်လိုက်တိုင်းအဲ့လိုလူတိုင်းငြိကြည်ရပေါ့နော်ပြီးတော့ဒီတက်ရွယ်ဒီ
di lo kena aku di lo tadi di lo lau teng tanai ni ada yang lisa ni bono min demi dekat min demi asal lo kena zara ni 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 cikai ya surali hello jumpa lagi ni pelawa mana mesti ada ya lo mai ma tua bi sah tau cia lo kui cia hija sikaru ni bono tapi le accessory ma accessory solution ni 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 no ni kata lo je alam sumbi ni accessory ya lo pelawa อ่ะมาเตียอะไรอ่ะอ่ะมาไอ้มาเป็นเนี่ยเฮ้ยแต่ไอ้มาเป็นไอ้อเปญเจ้าไอ้มาเป็นสาจาตับจ๋าเอ้ยอะไรหมดไอ้มาเป็นขุยจาปอตัวอ่ะเลยยังไอ้จ้านน่ะมาเลยไอ้จ้านไอ้สิเว้ยยังไอ้สิเย้อะไรหมดโหสิกาโซลูชั่นอ่ะมาชีอ่ะนี่เปียวลีดเดอร์มามาเนี่ยโหตะค้ามาไม่จาปูงานเนี่ยละกูลีดเดอร์มาเนี่ยไม่จาปูเดี๋ยวสิเนี่ยได้อาคาเว้ยตัวเอ้เซมหมดมาขึ้นเนี่ยอุตส่าห์อยู่เว้ยโหเนี่ยปูอ่ะอะไ
လည်းမိတ်ကဆင်ရအဲအလိုပေါ့နော်ဟိုတခုထားရပေါ့နော်လေမျိုးအရန်ဟိုကောင်းတဲ့မပါဘာသူ့အနေနဲ့ဟိုအရန် down to art ဖြစ်တယ်ဟုတ်ခံစားရသူကလူတိုင်းဟိုပေါ့နော်လူတယောက်တယောက်ချင်းစီတိုင်းဟိုဟိုဘယ်လိုပြောရမလဲတပြေးရဆက်ဆန်တယ်တပုံစံနဲ့ပဲအဲ့လိုဘသူ့ကိုရောဆက်ဆန်တယ်တိုးဆက်ဆန်တယ်ဆိုတာမရှိဘူးလူတိုင်းပုံမှာအဲ့လိုပုံစံတစ်မျိုးရဆက်ဆန်တယ်ပြီးရင်လေဟိုသူ့ကိုမကောင်းချင်လို့ဂျန်နေမှတော့ तू မသိဘူးအဲ့လူဟိုတောင် तू ကအဲ့လိုမျိုးအကောင်းမြင်နေတတ်တယ်အဲ့လိုအရန်စိတ်အေးချမ်းအရန်ဖြူစင်တခါကကြာရင် तू အဲ့လိုသူများအကြောင်းကိုရတော့ပြောပြစ်လိုက်ရင်တောင်မှပဲเนาะအဲ့လိုကောင်းတဲ့ဘက်ကပဲပြောပေးရအဲ့လိုမျိုးကောင်းတဲ့ဘက်ကပဲပြောရအရန်အေးချမ်းတယ်ဟိုအရန်ခင်ကြချစ်ကြရဆိုမဲ့လေ तू ကလေဟိုအမြဲတလီတစားနဲ့နေရာပေးတယ်ဟိုသူ့နေရာကိုနေရာအမြဲတမ်းကြည့်ပေးတယ်ပေါ့ဘယ်လိုတငယ်ချင်းလိုမျိုးတော့မဟုတ်ဘူးအမေဘယ်လိုလဲဆိုအဲ့လိုဘူးပေါ့နော်လီစာအားကြတဲ့လူနာမှနေနေရဲ့ပုံစံမျိုးပဲတည့်ရမှာသူကကိုယ် respect ပြီးတော့ကိုယ်ကပို့ပြီးသူ့ကိုပို့ပြီးအားနာအဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဘယ်လိုမျိုးတော့တခါတည်းကြားလို့ချိန်တယ်အဲ့လိုမျိုးဟိုရီချခွေချပေါ့အဲ့အဲ့လိုမျိုးအမင်းသမီးရတော့အကုန်လုံးလိမ့်ပြစ်ပါတယ်ဟိုတော်တော်များများမင်းသမီးကြီးလိမ့်ပြစ်တယ်အခုကအလုပ်ပြပြန်လုပ်လာပြီဆိုတော့ commercial မှာရောဟိုဒီအဲဒီဟိုတော်ညာရောအကုန်လုံးပေါ့နော်ဓာတ်ပုံရိုက်ဖိုတိုရှူမွေးနေပါအကုန်လုံးကလိမ့်နေကြတာပဲလीဟိုကတားဆောက်အလုပ်တွေကပြန်ပြီးတော့ပြန်လုပ်လာပြီဆိုတော့လीအဲ့လိုဟိုပြီးတော့လဲမင်္ဂလာဆောင်ရာတီရယ်မင်္ဂလာဆောင်ရာတီဆိုလို့ရှိရင်မင်္ဂလာဆောင်ပွဲကြီးလိမ့်နေအဲ့လိုမျိုးပေါ့အခုကတော့ခဏလာမင်္ဂလာဆောင်ရာတီကဝါရင်းဆိုတော့ညင်သွားရောTVC ဘက်ကမရှယ်အဲ့လိုမျိုးပေါ့ဖြစ်ပါတယ်စီကာစီကာကင်မရာကြောက်တယ်အဲ့တော့အခုချိန်မှာကျတော့လေစီကာအနေရကျတော့စီကာဟိုအလုပ်တွေအများကြီးလုပ်ရအောင်မယ်စူးစမ်းအောင်မယ်เนาะဟိုပတ်စံတွေစုရအောင်မယ်ဆိုတော့စီကာတွေ့တော့အချိန်ကြီးအများကြီးတော့လိုပါသေးရယ်ကန်လန်းဖို့ကန်လန်းလာရောအခုတော့စီကာတော့ဘာမှတော့မလုပ်သေးပါဘူးဟုတ်ဟိုသူကိုရိုက်မယ်ဆိုတော့ရိုက်လိုက်မယ်သူကဆိုလို့ရှိရင်တော့ကြောက်မှာမဟုတ်ဘူးသူ့ကိုဆိုလို့ရှိရင်တော့သူ့ဆိုလို့ရှိရင်မကြောက်ဘူးလုံးပြနေရဆိုလေတကယ်တော့ကင်မရာရှေ့ရောက်လို့ရှိရင်ဒါမလွယ်တဲ့ကိစ္စပါလုံးတဲ့လူတွေကိုလည်းဘာပဲလေးစားပါတယ်အကုန်လေးယူပါတယ်အာဒါခက်ခဲတဲ့အလုပ်မျိုးလေးနော်တကယ်ပါမီပါမဟိုဖြစ်တဲ့ကိစ္စမျိုးဆိုတော့လေအချင်းကြီးမိလိုက်ပါဦးဒီမှာချင်းမိအောင်ပါလေအချင်းကသူ့ကိုမေးရမှာချင်းကဘယ်လိုမေးရမှာပြတ်ဆဲတာသူ့ကိုမေးဟဲ့မေယိုဘူးကသူကအတက်ကစတေတက်တွေပါတင်တယ်တွေ့ရမှာအဲ့လိုမျိုးဆိုတော့ဒါမှအမေကသူကအဆင်ပြေပါတယ်သူတကယ်တော့အဆင်ပြေတယ်မဟုတ်အခုကကိုဟာနဲ့ကိုတော့ဘာမှမသိဘူးအရင် confuse ဖြစ်တဲ့အခြေအနေတွေရောက်နေတာပေါ့နော် situation ship ပေါ့အဲ့လိုဖြစ်နေစကားတော့အခုချိန်မှာတော့ single ပဲငါအဲ့လိုပြတ်ဆဲပြီးရဲ့နောက်ပိုင်းမှာအဲ့လိုဘာတင်ငန်းစာရလာတင်ငန်းစာဆိုတော့ဘာဘယ်လိုပြောရမလဲတင်ငန်းစာဘယ်လိုရလဲနောက်ပါးစင်ရမယ်ပါလေအဲ့ဘာနောက်ဆိုလို့ဆိုတဆွတ်ထိုးပေါ့နော်စင်ကားလေလေဟွာဖြစ်တယ်ပါလေနည်းနည်းအဲ့လိုမျိုးဟိုအဲ့ပြန်မချော့တတ်ဘူးတလားစင်ကားအဲ့လိုချော့တတ်တယ်မှမပါဘူးအခုရှိဟိုအဆင်ပြေရဆိုကိုယ်ကလည်းအဆင်ပြေလိုက်တယ်ဟိုလိုမျိုးလိုက်ချော့ရတော့လိုက်လို့ရတယ်အချောတင်းတဲ့ခြေရအချောတင်းတဲ့မှာပါတယ်အဲ့တော့ကိုနဲ့တွေ့ရလူကလည်းအချောတင်းတဲ့လူဖြစ်နေရောငါ့ကောင်မောက်မှာစင်ကားကြောင့်ဖြူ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 အရေးရှိရှိအဲ့လိုမျိုးပေါ့နော်တကယ်တော့ရဖြူဖြူလေးပဲရစရာအသားပြူမှစိုက်တယ်အသားပြူဖြူလေးနဲ့အဲ့လိုမျိုးပြပြလေးအဲ့ပြပြလေးရောပေါ့အသားဖြူပေါ်တက်တက်ပေါ့အဲ့လိုအဲ့လိုမျိုးတော့မရှိပါဘူးအဲ့လိုကိုကြိုက်ရင်ကြိုက်သွားတာပဲအဲ့လိုပုံစံဆောင်လေးကြိုက်အဲမင်းရောပက်ပိန်လေးရေမကြိုက်ပါဘူးဘလက်ဘုတ်တွေကြိုက်တာအာလူတကာသိရခင်တန်းလားဘလက်ဘုတ်တွေကြဲကြိုက်တာလေโอเคပါကျေးဇူးအများကြီးတင်ပါတယ်စီကာတို့ကိုလည်းအားပေးပါအောင်လို့လည်းအားပေးပါအောင်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီ florist လေးလည်းဘာလေးဖြစ်မလဲဆိုတာစောင့်ကြည့်ပါစောင့်ကြည့်ပါနော်